ကမ္ဘာကျွန်တော်စုပေါင်းနေထိုင်ကြမယ်ဆိုတော့စီလုံးညီညွတ်မှုဒါကြောင့်အမှန်ရည်စည်းပါတယ်ဒီစီလုံးညီညွတ်မှုမှာတိုင်းရင်းသားတစုစု